င်ပြည်နယ်မြဝတီခရိုင်၄ကီကော်မြို့ကဒေသခံ4000နီးပါးဟာနေရွက်ဆွန့်ခွာပြီးထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့တိုက်ပွဲရှောင်စခန်းကိုရောက်ရှိနေကြပြီးတော့သူတို့တွေဟာအဲ့ဒီနေရာမှာရေရှည်မနေချင်ဘူးလို့ဆိုကြကြောင်းတွားရောက်ကူညီပေးနေတဲ့မြန်မာရွှေပြောင်းအလုပ်သမားကိုကြီးဆောက်ရှောက်ရေးအဖွဲ့ကကိုသားကြီးကစီအန်နိုင်ကိုပြောပါတယ်လက်ရှိမှာမဲဆောက်ရှိတိုက်ပွဲရှောင်စခန်းကိုဒေသခံတွေဟာဆက်လက်ဝင်ရောက်နေမှုတွေလည်းရှိပြီးတော့ထိုင်းစုရဟာသူတို့အားလုံးကိုကွင်းပြင်ကျဲတစ်ခုမှာယာယီတဲတွေနဲ့ခိတ္တထားရှိပြီးအဲ့ဒီနေရာဟာရာသီဥတုအေးတဲ့အတွက်ကြောင့်စောင့်နေလိုအပ်တယ်လို့သိရပါတယ်။ဒီလူတွေကတော့ဒီဘက်ပြေးလာတဲ့သူတွေကတော့ဟိုပုံမှန်နေပြောရင်တော့သူကရေရှိမနေခြင်းဘူးပေါ့။အဲကျွန်တော်တို့ကလည်းသူတို့ဟိုအတက်နိုင်တုံးတော့အားပေးစကားပြောရတာပေါ့။အတိတ်ကအခုကတော့လေမင်းရဲ့လေအခုကျွန်တော်သာတွေ့တာတော့ဒီစောင့်ပေါ့နော်စောင့်ပေါ့နည်းနည်းနှွေးချွေတဲ့ဟာစောင့်နဲ့အနှွေးတဲ့တွေလိုအပ်တယ်ပါရဲ့။စောင့်နှွေးတဲ့လိုအပ်တယ်ဒီအရန်အေးတဲ့အမှတော်တော်အေးတာဟိုဟိုသူတို့လည်းအေးပေါ့ဆိုတော့ထိုင်းအစိုးရကလည်းအဆင်ပြေတယ်လို့လေးလောက်ထားတာပေါ့။အပွင့်လေးတော့ပြောရရင်တော့လေမီတာစုလိုက်မီတာစုလိုက်ပေါ့နော်။နောက်တက်ကြီးရဲ့အူတွေခလေးတွေညာနေကြပြီလား။ရေရှည်အတွက်ဆိုလို့ရှိရင်ဟိုဒုက္ခတွေစခန်းတစ်ခုလို့တော့မှဟိုထိုင်းကနေလုပ်ပေးပြင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်။ဒါမှမဟုတ်ရင်လည်းဟိုဟိုဟိုတက်ဆိုင်ရာတာဝန်ရှိတဲ့လူတွေပေါ့နော်။ဟိုကရိုင်းဆရာလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟိုအန်အမီဒီအစိုးရကဟိုတာဝန်ရှိတဲ့လူတွေကထိုင်းကိုအကူအညီတောင်းပြီးတော့ဟိုဒုက္ခတွေစခန်းတစ်ခုလို့လေဒီဟိုဟာပေါ့လုံးချင်းအိမ်ပေါ်လို့ဒီအခါကျယာယီအိမ်ပေါ့နော်အဲ့ဒီပုံစံလေးလက်ရှိမှာထိုင်းရောက်မြန်မာတွေကလေကိတ်ကော်ဒေတာခန်တိုက်ပွဲရှောင်တွေအတွက်စားတော့ကုန်တွေလာရောက်လှူဒန်းပေးမှုတွေရှိကြောင်းလည်းသိရပါဗျ။ကရင်ပြည်နယ်မြဝတီခရိုင်လေကိတ်ကော်မြို့သစ်မဲထောတလေးရွာအနီးတက်မတော်နဲ့ကရင်အမျိုးသားအစည်းအရုံး KNU လက်အောက်ခံကရင်အမျိုးသားလွတ်မြောက်ရေးတက်မတော် KNLA ပူးပေါင်းတပ်တွေအကြားတိုက်ပွဲကြောင့်ထိုင်းဘက်ကိုတိမ်းရှောင်ရသူတွေရှိသလိုမြန်မာပြည်ပချမ်းမှာရှိတဲ့တောတွင်းနေရာတွေမှာလည်းထွက်ပြေးတိမ်းရှောင်နေရတဲ့ဒေတာခန်တွေရှိပါဗျ။ဒါအပြင်မြောက်ပြည်ဘက်မှာရှိတဲ့ဒေသခံတွေကလည်းသူတို့ဘက်ကိုတိုက်ပွဲတွေဆက်လက်ပြန့်နှံ့လာမှာကိုစိုးရိမ်မှုတွေရှိနေကြတယ်လို့မြမရွှေပြောင်းအလို့သမားကိုကြီးဆောက်ရှောက်ရဲ့အဖွဲ့မှကိုသားကြီးကပြောပါတယ်။ဟိုမြောက်ပြည်ဒေသခံတွေကဟိုအိမ်မရစားမရပေါ့အမရေ။ဟိုကျွန်တော်တို့ညီကိုကြီးမျိုးတွေလည်းရှိတာဟိုသူတို့မိသားစုလိုက်လေသူတို့ကဒီဘက်ကောင်ကိုလာချင်တယ်။ဒီဘက်ကောင်ကိုလည်းလာတော့ခုသူကမြောက်ပြည်မျိုးပေါ်မှာကနေဒီဘက်ကောင်ကိုလာဖို့ဆိုတော့လေဒီဘက်ဆိုင်ကလည်းလက်ခံမှာမဟုတ်ဘူးနော်။အဲ့လိုဟိုဘယ်လိုနဲ့ခွင့်ပြုမှာမဟုတ်ဘူး။ဆိုတော့မြောက်ပြည်မြို့သူမြို့သားတွေကဟိုလုံခြုံမှုမရှိဘူးပေါ့ဟိုအိမ်မရစားမရအဲ့လိုတွေစိတ်ပူနေရတာပေါ့နော်ဘယ်တော့ညာငါတို့ရဲ့အိမ်မှာလက်နေကြီးတွေလာကြမလဲအဲအဲ့လိုမျိုးတွေလေကိတ်ကော်မြို့မှာဒီဇင်ဘာ15ရက်နေ့ကပြစ်ခတ်မှုစတင်ဖြစ်ပွားခဲ့တာဖြစ်ပြီးတိုက်ပွဲဟာဒီဇင်ဘာ15ရက်နေ့ကနေဒီကနေ့ဒီဇင်ဘာ18ရက်နေ့အထိတိုက်ပွဲတွေဖြစ်လျက်ရှိပါတယ်လေကိတ်ကော်မြို့ဟာ2015ခုနှစ်ဖေဖော်ဝါရီ1ရက်ကငင်းကြရဲ့အထိမ်းအမှတ်အနေနဲ့ KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုဒူစေဖိုးနဲ့ကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမင်းတို့သဘောတူညီမှုရယူပြီးနေပုံဖောင်ဒေးရှင်းရဲ့ထောက်ပံ့ကူညီမှုနဲ့တိစောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနေရာမှာကရင်မျိုးသားအစည်းအရုံး KNU တပ်တွေအဓိကလှုပ်ရှားပြီးကရင်ငင်းကြဲရေးကောင်စီ KNU KNLAPC ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ကရင်ပြည်နယ်နယ်ခြားစောင့်တပ် BGF နဲ့တပ်မတော်တို့ရှိပါတယ်။